အလုံးမင်္ဂလာပါရှင်ဒီတစ်ခေါက်မှာတော့ဆီယာညီပုလီရေးသားထားတဲ့ဝမနာသမီးဆိုတဲ့ဝတ္ထုတိုလေးကိုဖျက်ပြချင်ပါတယ်အလုံးလေးစိတ်နဲ့တက်မယ်လို့မျှော်လင့်မိပါတယ်အလုံးကိုကျေးဇူးတင်ပါတယ်တနေ့တော့ဒီပုတ်ထဲကဒီပေပေဖြစ်လာနိုင်မယ်လို့အစကတည်းကသူမျှော်လင့်ထားမိတယ်ဒါပေမဲ့ဒီလောက်မြင်မြန်ကြီးတော့မဟုတ်ဘူးလေဒီအချောင်းကိုတစ်စက္ကန့်နဲ့အတူနေလုံးဖော်ကင်ဖက်တွေကလာပြောခြင်းမင်းမင်းဥတုတော်စိတ်ဆင်းရဲနေမှာဆိုလို့မသိဟန်ဆောင်နေကြတယ်ဒင်းနိုင်နဲ့ဒင်းကန်ရှိပါစေတော့လို့ပြရလက်ကန်ပြုတ်ထားလိုက်တယ်မကြပါဘူးနောက်တနေ့နေ့လေကြတော့ကိုဆက်မောင်ကြီးအရက်တွေတောက်လာလို့မင်းညကလင်မယားတက်ကြတာဗျဘာကြည့်သူတော်တီးပြီးပလာတယ်စကန်ထိတ်ကဒရဝံဥစိန်ဘန်းရဲ့ညီကြီးလေးကလာပြောတယ်ကောင်းလေးကသူ့ဘာသာလာပြောတာလားတယောက်ယောက်ကသူသိစေချင်လို့တမင်အပြောလွတ်လိုက်တာလားဆိုတာကိုစမ်းစစ်နေမိတယ်ဂျုံကနေတော့မဝေခွဲတတ်ဘူးတီးပြီးပြီးဟေးလို့ပဲပြောလိုက်ရမလားဒါမှမဟုတ်မတီတီးဟန်ဆောင်နေလိုက်ရမလားတီးပြီးပြီးဟေးဆိုရင်ကလေးရဲ့ပြောချင်စိတ်ကိုဖြည့်ဆည်းပြရရောက်တော့မယ်မတီတီးဘူးကွာဘယ်နေ့ဖြစ်တာတုန်းဆိုရင်ကလေးကလူကြီးတွေပြောလို့ကြားတဲ့စကားအပြင်ဘေးကထင်မြင်ချက်တွေရောအပေါ်တွေရောပါလာတော့မှကြားတော့မကြားမိသေးဘူးကွာတော်ပါတော့မပြောပါနဲ့တော့လို့ဥတုတော်ကလေးကိုမူသားတဝက်သုံးလိုက်ရတယ်မင်းညာကစိုက်ကွင်းမှုခေါ်တယ်ဆိုလို့ဥတုတော်စိုက်ကွင်းမှုရဲ့အိမ်ကိုအသွားစက်မောင်ရဲ့အိမ်ကစွစွညံ့ညံ့အတန်တွေကြားရတယ်စက်မောင်မိန်းမရဲ့အော်တန်ဂိုးတွေရောစက်မောင်ကဘာမှပြန်ပြောနိုင်မှုမရဘူးအစားကအချိုးကြောင်နေပြီးပြည်ရပြည်ကြောင်ဝင်ပြောအောင်မလို့ကိုစကားနားထောင်ရင်နားဝင်ရင်ကောင်းရဲ့ကိုကစေတနာနဲ့ဝင်ပြောတာကိုမူးနေတဲ့ကောင်ကအရက်ရှိန်နဲ့ပြန်ပတ်လိုက်ရင်ကိုပဲစိတ်ဆင်းရဲရမှာစိုက်ကွေးမှုရင်ရောက်တော့စိုက်ကွေးမှုကဥတ္တရကြီးနေလို့ကောင်းရင်လားအဲ့ရကထလာတာထင်တယ်ဒီချိန်အိမ်ရင်ဖြတ်တက်အတဲနားတက်တယ်နော်လို့ပြောသေးတယ်စိုက်ကွေးမှုကဘာမှတည်သေးတာမဟုတ်ဘူးဥတ္တရောစိုက်ကွေးမှုရဲ့ရှေ့မှာဟန်ဆောင်မကောင်းခဲ့ဘူးဥတ္တရောကစိုက်ကွေးကိုစကလေးကစက်ဖုန်မင်းအဖြစ်နဲ့အောင်သူကြီးစိုက်ကွေးကနေပြောင်းလာခဲ့တာအခုစိုက်ကွေးနေရာကကတ္တရာလမ်းကနေလှယ်လန်းစံအတိုင်းတော်ရဲကို12မိုင်လောက်ဝင်ရသေးတယ်။ဒီနေရာမှာဝယုံကြီးတွေ၊ခြုံကြီးတွေအရင်ကပိတ်ဆီးနေတာပေါ့။တောဝက်တွေ၊ကြီးတွေအများကြီးရှိတဲ့နေရာ၊မွေကတော့အတူအရှိအရွယ်ဆုံးမွေပွေးမွေဟောက်စပက်ကြီးစပက်အုံနဲ့ငမ်းမျိုးစုံရှိတဲ့တောရရရဲ့စိုက်ကွင်းဖို့ကိုရွှေပြည်တော်စိုက်ကွင်းတို့အောင်သူကြီးစိုက်ကွင်းတို့မုံလုံးမိုင်းစိုက်ကွင်းတို့ကနေကျင်းကျင်သူတွေဒီမှာစုပြီးစိုက်ကွင်းတစ်ဖို့ကြတာစိုက်ကွင်းနာကတက်တော်ရွာကတိုးရွာမီးသွေးဖုတ်ရွာတို့ရွာသားတွေရဲ့လူအားတွေနဲ့ပေါင်းလို့ဒီပြည်တော်ဝင်စိုက်ကွင်းရဲ့လို့ဖြစ်လာရတာစိုက်ကွင်းမှာတုံးဖို့ဇွဲထွန်ဆက်လေးတစ်စင်းပထမရောက်လာတယ်ရောက်ခါစားကထွန်ဆက်မမြင်ဘူးလို့ဗာကြည့်ကြတဲ့သူတွေတောင်ရှိတယ်ဆက်နှိုးလိုက်ရင်လမ်းပြည့်ရဲ့အထင်မှာစက်မောင်လေးပါတယ်ဒါလေနောက်မှသူပြောပြလို့ဥတုတော်တီးရတာကောင်လေးကလူပြိုပေါက်ကလေးရှိသေးတာတတိကမခေဘူးစိုက်ကွေးမှုဥအောင်စိန်ကိုစိုက်ကွေးမှာသူအလုံးလုံးချင်တဲ့အကြောင်းသွားပြောတယ်ဥအောင်စိန်ကသူ့ခန္ဓာကိုယ်လေးကိုကြည့်ပြီးမင်းမလုံနိုင်လို့တုံးဆိုတော့ခက်တီတီပဲအကုန်လုံနိုင်တယ်ပြတယ်ဘေးရွာကတုံးဆိုတော့အရှိသေးစီလက်ညှိုးထိုးတယ်ပြီးကလေးကပြားတဲ့အစကသူ့ကိုဝရုံတွေခုတ်ရအောင်ခေါ်လိုက်တာပဲသူလဲဝရုံတွေတော့ခုတ်ပါရဲ့အချိန်ရရင်ထွန်းဆက်အနာပဲလာနေတော့တာပဲထွန်းဆက်မောင်းတွေဘာတွေခိုင်ခိုင်ပြေးလုလိုက်တာပဲစက်မောင်ကထွန်းဆက်မောင်းဖြစ်ချင်နေတာကိုနောက်ဆုံးတော့စိုက်ကွေးမှုကထွန်းဆက်ယူကိုပုသူတော်လက်အရာတော့မြင့်အဖြစ်ပဲစိုက်ကွေးစတီစာဆိုတော့စကန်းဖွဲ့စည်းပုံကမပြည့်သေးဘူးစက်ပြင်းဖိုမင်းဆိုပေမဲ့ထွန်းဆက်မောင်းနာကိုစမ်းညင်နာဆိုလို့ဥတုတော်ပဲရှိတာဥတုတော်လဲထွန်းတဲ့နေရာထဲထိုးတဲ့နေရာပါရတာပေါ့ဒီတော့စက်မောင်ကဥတုတော်နောက်တစ်ခေါက်ခေါက်ပဲငင်းကောင်ရင်90ရှိတဲ့
ဆွဲထုတ်ဆက်ရဲ့စက်မောင်းတန်နဲ့စက်မောင်ရဲ့နှလုံးခုန်တန်နဲ့ထထူထမြဖြစ်နေရှာတယ်။ဥသူတော်စီကပညာတော်တော်များများရတယ်။အောက်ခြေကစပြီးတင်ပေးတာစက်မောင်ကလည်းပညာလိုခြင်းစိတ်ရှိတယ်။တသက်ရရဲ့စနစ်တကျရှိတယ်။ဒါကြောင့်စက်မောင်နဲ့အတူရောက်ကြတဲ့ဖူးအီးတို့၊ជីဆိုးတို့၊မာမွတ်တို့အထဲမှာစက်မောင်ကိုဥသူတော်ကပိုးပြီးတယောစင်တွေ့မိတယ်။နေကြတာလဲတဲတဲမဟုတ်လား။ကွင်းနဲ့ကပင်ပင်မမတ်နဲ့ပြန်လာရင်စက်မောင်ကဖုန်ကြီးကြောင့်သာတယောက်လိုဝိဖြစ်တတ်တယ်။ဥသူတော်ကလည်းဗလာကခက်ကောင်းကောင်း၊ကျမ်းမာရေးကလည်းကောင်းတော့တော်ယုံတော့ညောင်းခဲညာခဲတယ်။ညဖျားယောဂရှိတဲ့စက်မောင်ကိုတော့ဥသူတော်ကပြန်ပြုစုရသေးတယ်။မုတ်ဆိုးကိုကြီးအသက်ကြီးမှသမီးတောက်ရောက်ကောက်ရတဲ့လူဖို့ကန်ဘက်တွေကစားကြတော့ဥသူတော်ကစေးရန်ခဲပြီးပြုံးနေတတ်တယ်။စက်မောင်ကအသားဖြူဖြူရုပ်ကလေးကမိန်းကလေးတယောက်လိုတွေ့တွေ့ချောချောလေးမဟုတ်လား။နေတာထိုင်တာတသက်ရရကလေးလေး။စက်မောင်ကဆရာကိုဆရာမန်းတီးတတ်တယ်။ကျန်ပြေးမအိပ်ဘူး။သူကအုတ်ခဲတွေခုထားတဲ့သူ့ဘာသာလို့ဝါကုတ်ပစ်ကလေးပေါ်မှာအိပ်တယ်။သူ့ဆရာထက်အောက်နှိမ့်တဲ့နေရာကပေါ့။အချက်ပြုတ်လဲသမီးမိန်းကလေးတယောက်လိုနိုင်နေနေအောက်ပြည်ကလာတဲ့ဦးသူတော်လည်းပြည်တော်ဝင်ဆိုက်ခင်းရောက်မှအညာဟင်းအညာသမီးနဲ့မိန်နေတယ်စက်မောင်ကဦးသူတော်ရဲ့အသားဆိုလဲဟုတ်တယ်သမီးဆိုလဲဟုတ်နေတာပေါ့ဦးသူတော်စိတ်ချလို့မျက်နှာတော်တော်လွှဲရခါမှစက်မောင်ထွန်ဆက်လက်ကင်ခွေးကိုတယောက်ထဲကင်ခွင်းရတာသူနဲ့အတူရောက်ကြတဲ့ជីဆိုးနဲ့မမို့တို့ကတယောက်ထဲမောင်းနေကြတာကြားလာပြီဦးသူတော်ကလည်းသူကိုတယောက်ထဲတော်တော်နဲ့လွတ်မပေးဘူးစက်မောင်ကတယောက်ထဲမောင်းတဲ့အခါလဲသူ့ဆရာအနားမှာပါလာတယ်လို့ပဲဖြည်းဖြည်းစစ်စစ်ထိမ့်နေနေနေမယ်ကရက်ချင်းဆိုင်ခွဲမှာထွန်းဆက်မောင်းရစ်တူတင်းတန်းဖွင့်တော့စက်မောင်လူလျောက်ဟာပြည်တော်ဝင်ဆိုင်ခွဲကတင်ငန်းသားတွေအဖြစ်အရွေးခံရတယ်ဒါလဲနောက်ရောက်လာတဲ့ဆိုင်ခွဲမှုဥထုံစောနဲ့ဥတုတော်တို့ကအဓိကပါတဲ့တင်းနှင်းရွေးချယ်ရေးကော်မတီကရွေးလိုက်ကြတာသူတင်းနှင်းသွားတက်ရတော့စိုက်ကွင်းကိုရောက်မှပထမဆုံးအချိန်ဥတုတော်နဲ့သူခွဲ့ဖူးတာလေဘောရာသားနေရတဲ့အကြောင်းသူတယောက်လိုသူမှဥတုတော်နဲ့မခွဲစဘူးခွဲရတာကိုအားငယ်နေမိတယ်တင်းနှင်းခုနှစ်ရက်ထဲတက်ရတာကိုပဲကြတယ်လို့လို့တင်းနှင်းကသူဘာမှထူပြီးမတက်ခဲ့ပါဘူးဥတုတော်ပြောပြတာတွေလောက်ပါပဲတင်းထဲမှာတစ်ချိန်လုံးဆိုင်ကွင်းကအဖော်တွေနဲ့ဥသူတော်ကိုတတိယနေတာပါဆက်မောင်တင်းနှန်းသွားနေတော့မှကိုကောင်အကြောင်းသိတော့တာပါပဲဆက်မောင်ကဖြောက်စိတ်ပင်ကဥလာမောင်သမီးနဲ့လူငယ်ချင်းရင်းနေနေကြတယ်သမီးအကြီးဆုံးစိတ်စိတ်ဦးဆိုတာလေးနဲ့တိတိနဲ့ထင်လို့လာပြောတဲ့လူကိုအပြစ်မဆိုပါဘူးစေတံကြီးခဲလို့အံ့ဩနေတဲ့ဥသူတော်ရဲ့မျက်နှာကိုသာတွေ့သွားရရှာတာလာပြောရတဲ့လူကလည်းဥသူတော်ကြီးမသိသေးဘူးကြုတ်ပြောလို့သိတာနဲ့စိုက်ခွင်းထဲမှာမိမတယောက်လိုလဲပြောတော့တာပေါ့စက်မောင်တင်းနှင်းကပြန်လာတော့ဟန်မပြတ်ပါဘူးဥသူတော်ကလည်းဘာကူးမှမမေးပါဘူးအသက်20ဆိုတော့သူ့ဖို့ငယ်သေးတယ်လို့ပဲဥသူတော်တွေးနေမိတယ်စက်မောင်ကထွန်းဆက်ကိုဂရုစိုက်မောင်းကောင်းတယ်လို့ပို့ပို့ပြီးတိလာပြီးပို့ဂရုစိုက်လာတာတင်းနှင်းကရခဲ့တဲ့အမျက်ပဲသူများထွန်ဆက်တွေကမြင့်မြင့်တင်လို့နာမည်ပေးရတဲ့ချိန်မှာသူ့ထွန်ဆက်ကတောက်ဝူးပဲတိပြင်လူတွေရဲ့ထွန်ဆက်တွေကရက်လို့ရှိရင်ကုန်းမြင့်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 လေးမှာထွန်ဆက်ဖင်သွားတင်ထားရတယ်ဘက်ထရီကသုံးမရတော့ဆက်နိုးချင်တဲ့အခါတွန်းချပြီးတွန်းရအောင်လို့ပါဒါကြောင့်မြင့်မြင့်တင်လို့ခေါ်တာသူကတော့သူ့ဘက်ထရီကိုမိုးရေရောအစစ်ပါဂရုစိုက်ပြီးဖြေတော့ဘက်ထရီကကောင်းနေပြီးဆက်နိုးလိုက်ရင်တစ်ချက်ပဲမိဘထုံလို့ရတော့ညာရင်ညတာခရီးတို့တော်တော်မိုးချုံမှပြင်ရတဲ့ကိစ္စလို့ဆိုရင်စိုက်ကွေးမှုကစက်မောင်ရဲ့ထုံဆက်ကိုတုံးရခိုင်းရတော့တာသူကပက်စီကိုဂရုစိုက်လဲတယ်အင်ဂျင်ဝိုင်းမမှန်လဲတယ်အက်ကလနာဆိုရောအချောက်ပါတက်မဲ့ရှင်းရှင်းထားတော့ထွန်းဆက်ကသူများထက်တက်တန်းပိုရှိတာပေါ့ထွန်းဆက်ကောင်းတော့အတုံးများအတုံးများတော့စီပိုလေးပါလေးကို့အတွက်ပိုကျန်တာပေါ့
ထွန်းစံမောင်းတွေကဒီစဲစီကိုကိုတွက်စံအောင်လုပ်တတ်တယ်စီကိုခိုလို့ရတဲ့နေရာခိုးခြွေတာလို့ရတဲ့နေရာခြွေတာတွမဲ့လူထွန်းစက်ပေါ်ပါလာရင်အနီးနားရှိရင်စက်ကိုတတ်ထားတတ်တယ်ပိုရဲဒီဇယ်လေးတစ်ပလင်းစာနှစ်ပလင်းစာစုထားတတ်ကြပြီးမီးထိုးစီအဖြစ်ရွာမှာငါးနဲ့လဲသူကလည်းပူကြီးပန်ကြီးပြီးသူကပြီးပေါ့တချို့ကလည်းဒီဇယ်ကနေအရက်ဖြူဖြစ်အောင်လုပ်တတ်တယ်စက်မောင်ကဘာလုပ်တတ်တယ်ဆိုတာဥတုတော်မစုံစမ်းဘူးကတိုးကလူကြုံရှိရင်တော့ပတ်စံလေးဘာလေးသူ့ဖေမဆူပူကြီးကိုလှမ်းပြီးထောက်တတ်တယ်မြူတက်ရတဲ့အခါသူ့ဖို့လက်ဖက်ချောက်ကောင်းကောင်းလေးစေးတန်စီလေးဝဲဝဲလာတတ်တယ်တခါတလေမကစင်းစာအဟောင်းကလေးဝဲလာဖို့ရတာကိုဥတုတော်ကျေးဇူးတင်မိတယ်စိုက်ကွင်းကခေါင်တော့ဖက်ဆရာစာအုပ်တက်ညက်တယ်မဟုတ်လားစေးတန်တောက်စီပြက်ခတ်နေလို့တော့တထုပ်ဝဲလာခဲ့ရင်လေဥတုတော်ကကျေနပ်လို့ပေါ့တနေ့တော့ဥတုတော်စိုက်ခွင်းမှုစီကတည်ငောင်းတစ်ခုစွတ်တင်သိရတယ်ဇတာ7011အတိတ်လေးလေးစီပြီးတော့ဝင်စိုက်ခွင်းနဲ့အတွက်ရမယ်မကြခင်ညောင်မင်းသားစခန်းကိုသွားထုတ်ရမယ်အခုလက်ရှိလုပ်နေတဲ့ထည့်ရေးဝင်နေတာလေးပြတ်သွားရင်သားရမယ်ဥတုတော်ဥဆောင်ပြီးသွားယူချေပါတယ်ဥတုတော်ကဥဆောင်သားမဲ့အဖွဲ့မှာလိုက်တဲ့လူတွေကိုစိတ်ကူးနဲ့ရွေးလိုက်တယ်ဆက်မှန်ကိုတော့ထိတ်တန့်လျှွက်ချက်တစ်ခုအနေနဲ့ဘယ်သူမှမပြောဖို့ပြောပြီးမှပိတ်လိုက်သေးတယ်ဖြူမြို့ကညောင်မင်းသားကိုစက်မောင်ရဲ့ဆွဲထွန်ဆက်နဲ့သွားကြတယ်။စက်ပြင်အဖွဲနဲ့ထွန်ဆက်အစ်စ်တွေကိုပြန်မောင်းလာမဲ့စက်မောင်းတွေနဲ့ဒီဇယ်စီပေပါတွေတင်ပြီးထွေလာဒစင်းနဲ့သွားကြမယ်။ဘဲမှမရောက်ဘူးသေးတဲ့စက်မောင်းကိုဟောရာကမိထီလာကန်ဟောရာကပြေမနာဟောရာကကေတုမတီလို့ခေါ်တဲ့တောင်ငူမျိုးလို့ပြဆင်သေးတယ်။ဒေတန္တရဘဟုတုတရရတာပေါ့။ဒီလိုပြောထားတဲ့ဇာကစက်မောင်းကစိမ့်စိမ့်ဥကိုခိုးပြည့်တယ်။စိမ့်တွေကြတော့နင်းနင်းမောင်သွားလို့ကလေးမကလေးကမပြန်ဝန်တာနဲ့ပြေးကြတာတယ်။ဥသူတော်ဆိုတာတောက်တခေါက်ခေါက်နဲ့ဒင်းလေးနဲ့ငါနဲ့တော့ဒီတသက်ပြတ်ကြပြီပေါ့ကွာတယ်။တိတ်ဆိတ်ဆိုးတာပေါ့။ဥသူတော်ကသမီးရှင်တယောက်လိုညာတိုင်းအိတ်မပြောရှာဘူး။ဒါကိုတီးကြတဲ့မိတ်ဆွေတွေကဒါပြီးစကြနောက်ကြတယ်။စက်မောင်တယောက်ဒီကလေးမှပါသွားရဲ့လားလေးသူတော်လို့စကားလေးဆလိုက်ရင်ဒီကောင်ရီပဲပါမဲ့ကောင်လို့ဒေါသဖြစ်ဖြစ်နဲ့ပြောတဲ့စတာ70တွေသွားယူကြတော့စက်မောင်ပါမလာဘူးစက်မောင်ကမမြင်ဘူးမူးမြစ်ထင်ပြီးမူးမြစ်ရေတွေငတ်မပြေအောင်တောက်နေရခဲ့တယ်စတာတွေရောက်ပြီးအတော်ကြာမှစက်မောင်ပြန်လာတယ်ဥသူတော်တဲထဲလဲမဝင်ဝင်မအိတ်ဝင်ဘူးအိလူကလည်းမတင်တယ်လို့တန်ရကလွတ်နေတဲ့အခန်းကလေးတခဲယာယီစီစဉ်ပေးရတယ်။ဥတုတော်စိတ်ဆိုးနေမှန်းဒီလိုကျန်တဲ့ပစ္စည်းလေးတွေတောင်းကိုယ်တိုင်သွားမြူရဲဘူး။စိတ်စိတ်ဥပိ္ပရေစီပြန်အပ်ဖို့ဆက်မောင်ဖေးကတိုးကလိုက်လာတယ်။စိုက်ကွင်းမှုလည်းပါတယ်။စိုက်ကွင်းကတိပြင်းလူကြီးတချို့လည်းပါတယ်။ဥတုတော်ကတမင်ရှောင်နေလို့ရှာမတွေ့ကြဘူး။ဆက်မောင်မှာတင်နေတဲ့အကျွေးတချို့လည်းသူ့အဖေလာလို့ပြေလည်သွားတယ်လို့ကြားမိပါရဲ့စိုက်ကွင်းမှုကနောက်ရောက်တဲ့ဇတာထွန်ဆက်တစ်တွေကိုဘယ်သူတွေကိုကင်ခိုင်းမောင်းခိုင်းရရင်ကောင်းမလဲလို့ဥသူတော်ရဲ့တဘောကိုခေါ်မိတယ်တကယ်တော့အဲ့ဒီထွန်ဆက်တစ်တွေထဲကတစီတော့ဆက်မောင်ရတဲ့နာအမှန်ပဲဆက်မောင်နဲ့အထိုက်တန်ဆုံးဒါပေမဲ့ဥသူတော်ဒေါသကမပြေသေးဘူးပေးလဲပေးချင်နေမိမရခါစအကောင်ထွန်ဆက်ကိုယူသေးတဲ့အကောင်ပြောစကားနားမထောင်တဲ့အကောင်ရာတင်ရထိုက်တာတော့ဆက်မောင်ပဲမိုက်တွင်းနဲ့တဲ့အကောင်ပြောစကားဆိုစကားနားမထောင်တဲ့အကောင်ရှေ့လျှောက်လူရောလုံးရအောင်မှာဆက်မောင်ရဲ့မိန်းမစိမ့်စိမ့်ဦးနဲ့နောက်ဖြစ်လာမဲ့အဆွဲပွားလေးတွေမျက်စိတွေမြင်ရောင်လာတယ်ဆက်မောင်ကိုသူ့လက်ဖွဲ့ဖို့အကောင်ဆုံးကဒါပဲမဟုတ်လားနောက်ဆုံးဆန်ထားတဲ့စတာတစ်စင်းကိုဆက်မောင်မပေးဖို့ဥတုတော်စိုက်ကွေးမှုကိုပြောလိုက်တယ်အဲ့ဒီအချိန်မှာသူ့မျက်နှာကမိုးအီအီနဲ့အဆက်မပြတ်ဖွာထားတဲ့သူ့ဆေးတံအိုးလိုပူနွေးနေရှာတယ်စိုက်ကွေးမှုကလည်းဆက်မောင်ဆိုကန့်ကွက်စရာမရှိပါဘူးတဲ့ထွန်ဆက်အသေးရမှဆက်မောင်အရက်တွေတောက်တယ်ဆိုတဲ့စကားမကြားချင်ဘူး
ဒီကောင်းလေးမှာတင့်ပြီလို့ထင်နေမိမလည်းရခါစားအလက်ကိုဖိဖိစီစီလုံးချွေချွေတတာစားမကုံတင့်တာမကုံစီနေအရက်တော့လုံးဝမတောက်နေလို့ခေါ်ပြီးစုံမရကောင်းမလားလို့စီးလက်ကျန်နေနေတဲ့စည်းတံကိုဖွာရင်းစဉ်းစားနေမိတယ်တကယ်တော့လေချစ်လို့ယူထားကြတာတကြက်ကြက်လေးဖြစ်မနေစေချင်ဘူးစက်မောင်တို့နဲ့တင်းနှန်းအပတ်စဉ်တစ်ခုတည်းစင်းနေတောင်ကြီးကုန်းဆိုင်ကွင်းကထွန်းစက်မောင်လူငယ်လေးတယောက်ရိုးစုံတဲချောင်းတက်မှာဘိန်းချော်သွားတာစေးုံအပိုလမ်းမှာတင်းဆုံးတဲ့နောက်ကတလျက်ထွန်းသွားတဲ့ထီတာတယောက်ကထင်အားရသေးတဲ့ဒီတင်းကဘလို့မှဖုံးထားလို့မရဘူးပြည်တော်ဝင်ဆိုင်ကွင်းထဲမှာလူတိုင်းပြောနေကြတယ်ထွန်းဆက်အစ်စ်တွေကိုစီနဲ့မျက်စိနောက်စရာကောင်းနေတဲ့စက်မောင်တို့အဖွဲ့ကိုကြည့်ကြည့်ပြီးငါတို့စိုက်ခွင်းလဲဒါမျိုးပဲတော့ကြားရမလဲမသိဘူးဆိုတဲ့စကားလုံးတွေပြန်လာလိုက်တာဥသူတော်နာရောက်ရောဒီလိုပြောကြတာတွေကိုဥသူတော်မကြိုက်ဘူးစိုက်ခွင်းမှုလဲမကြိုက်ဘူးနောက်ဆုံးတော့ထွန်းဆက်တွေကိုရိုးရိုးတိတိကင်ကြဖို့အရက်သေးစားကိုတက်နိုင်သမျှရှောင်ကြဖို့စိုက်ခွင်းမှုကထွန်းစက်မောင်းတွေကိုခေါ်ပြီးပြောယူရတယ်မနေ့ကမိုးတော်တော်တက်တဲရွာတယ်ဒီမနေ့တော့နေပွင့်လာတယ်မြို့ကိုတက်ပြီးဝန်ထမ်းဆန်ထုတ်ဖို့ထွန်းစက်အစ်စ်နီနီရဲကဇောင်းထဲကမြင်လို့တခြားကျနဲ့ဖြစ်နေတာကိုဥသူတော်တဲတဲကလက်မြင်နေရတယ်စိုက်ခွင်းတစ်ခွင်းလုံးအတွက်လစာတွေသွားထုတ်ရမယ်ဥကန်ကောင်းလဲဒီထွန်းစက်နဲ့ပဲလိုက်ပါလေစက်မောင်းကထွန်းစက်ကိုလီဘာတန်ခပ်ပြင်းပြင်းပေးပြီးဖြည်းဖြည်းလှိမ့်မောင်းသွားလိုက်အချိန်ရတော့ဘရိတ်ဆောင်လိုက်နဲ့ဘရိတ်ဆန်းနေတယ်ဆိုက်ကင်းကနေထွန်းဆက်ကြုံလိုက်မဲ့လူတွေကထွေလာပေါ်မှာရိမ့်ထိုးနေကြပြီးတန်သေးတန်ညောင်နဲ့အော်လိုက်တန်တွေရည်တန်တွေဥသူတော်ကြားနေရတယ်ထွန်းဆက်ကတော့အစ်စ်ပါပဲဒါပေမဲ့ထွေလာကအဟောင်းတွေဘရိတ်ပိုက်တွေဖြုတ်ထားလိုက်သေးတယ်ဆက်မောင်ကဥတူတော်အရှိကဖြတ်မောင်းသွားပြီးမှဝါလီရိုက်လောက်ရောက်မှရက်ပြီးထွေလာဘော်ကလူငယ်တယောက်ကိုဥတူတော်စီလှုပ်ပြီးမြုပ်ကိုဘာမှအောင်မလဲလို့အမေးလွန်နေတယ်။ဒါစားလဲထုံမဲ့ရက်ထွေလာလဲပါနေတော့ရဲဘော်ကြီးရဲဘော်လေးရွာတွေကရောဖြောက်စိတ်ပင်ကရောခီးတွေတွေတင်သွားကြအောင်မဲ့အဖွဲ။ငွေကလေးရှင်တော့အရက်နဲ့တင်းနေနေပြန်လာကြမယ့်အကြောင်းစဉ်းစားနေရကဘာမှလိုက်ရရင်ကောင်းမလဲဆိုတာပြောင်းစင်းစားရတယ်။စေးတန်တောက်စီကကုန်နေပြီ။မဂဇင်းကလည်းဖတ်စရာမရှိတော့ဘူး။ပြီးမှမာနခံပြီးဘာမှမမတော့ဘူးလို့ကောင်းလေးကိုပြောလွှတ်လိုက်တယ်။ဆက်မောင်တို့သွားလို့တနအီလောက်နေတော့မိုးမဲတွေဆင်လာပြီးမိုးတဖွဲဖွဲရပါလေရော။ဒီမိုးလောက်တော့ကိစ္စမရှိပါဘူးလို့ဥသူတော်တွေးနေမိတတ်တယ်။နိုင်ဝဲလောက်ရွာပြီးတော့မိုးကတိတ်သွားတယ်။ကောင်းနေတနေ့ကကြေးထားတဲ့နှင်စားပြောင်းနေအတွက်တရားမင်းကရွာခိုင်းလိုက်တဲ့မိုးလို့ချီးကျူးနေမိတယ်မိုးကိုကျေးဇူးတင်မိတယ်ဒါပေမဲ့နေ့လယ်ပိုင်းတတုပ်ရွာတဲ့မိုးကတော်တော်သေးတယ်ဒီဘက်မှာဒီလိုသေးတဲ့မိုးမျိုးမရွာတာတော်တော်ကြားနေပြီတောင်ပေါ်ကဒိုက်တွေမိုးရေတွေတောင်ကျရေနဲ့အတူမျောလာတယ်မွေရီပါတောင်ကျရေတွေဒိုက်တွေနဲ့အတူမျောလာတော့ဥသူတော်စိတ်ထဲမှာတိတ်မကြိုက်ဘူးဆက်မောင်တို့အတွက်တွေးပူမိတယ်ဒီဘက်တင်ရွာတဲ့မိုးစုကောင်းရဲ့ဒီနေ့တနေ့လုံးရွာတဲ့မိုးဆိုရင်တော့ဆက်မောင်တို့အပြန်ခက်နေရောမင်းဒီလောက်မိုးတဲ့ရင်တော့ပြန်မလာကြတော့တာပါဘူးအဲ့လိုဖြစ်တဲ့တနေ့အရာဝင်ပြီးအိပ်ပြီးမနေ့ကြတော့မှပြန်လာကြမှာပါလို့တွေးနေမိတယ်တကယ်လို့မူမူနဲ့ငင်းကောင်ကြီး65กว่าဆိုတဲ့အာကုနဲ့ဇွန်မောင်းချလာရင်မဖြစ်တင်တာတွေတခုခုဖြစ်လာနိုင်တယ်။ဒါပေမဲ့ပြည်တော်ဝင်စိုက်ခင်းရဲ့သမိုင်းမှာဒီလိုအဖြစ်ဆိုးမျိုးမကြုံဘူးသေးဘူးပါဘူးလို့တတရာတတကြောင်ပြန်တွေးနေမိတယ်။ဆက်မောင်နဲ့အတူတူပါသွားတဲ့လူတွေထဲကတောက်တက်စားတတ်တဲ့သူတွေဘယ်သူတွေပါတုံးလို့စဉ်းစားရသေးတယ်။တောက်ခဲစားခဲ့ကြရင်တော့မှအပြန်ပြန်သိမပြန်သိချင့်ချိန်တက်မဲ့သူကဘယ်သူဖြစ်မလဲ။ဒါကလေဥတ္တရစဉ်းစားနေမိတယ်။စိုက်ခွေးမှုကအဝင်လန်းကလေးပေါ်မှာခုတ်ထုတ်ခောက်ပြန်လမ်းလျှောက်နေပြီ။သူလဲထွန်းဆက်တန်ကိုနားဆွနေရှာတယ်။ကိုကံကောင်းရဲ့မိမကကွင်းထိတ်ထွက်ပြီးမြို့ကပြန်လာတဲ့စပိန်တွေလဲတွေနဲ့ပြန်လာသူတွေကိုလမ်းအခြေအနေသွားမင်းနေတယ်။မ
ပြီးတော့စိုက်ကွေးမှုနဲ့စကားတော့ပြောနေပြန်နေဥသူတော်လည်းပါဇက်ကသာဘာမှမပြောတာပြောတော့ပြောမိတယ်ထွန်ဆက်တန်လို့လို့ကြာလို့အသေးချာနားဆွင့်ကြည့်တော့မူးချိမ့်တယ်မလားဒီအတန်ကိုမကြိုက်လိုက်တာအလိုမေဒီကောင်တွေတောက်မလာပါစေနဲ့ရာသီဦးကတော့အယက်သမားအကြိုက်ပဲတောက်လာရင်လမ်းမှာပဲညှာအိတ်လိုက်စေခြင်းနဲ့လစာတွေရောစံတွေရောပါတာမို့လမ်းမှာညှာအိတ်မှာကိုစိတ်မချပြန်ဘူးမိမွေပြီးညစာချက်တဲ့အိမ်ကချက်ကုန်ကြပြီမိခိုးတွေကမူးရိပ်တွေကြောင့်အထက်ကိုမတက်ဖဲစိုက်ကွေးအောက်ခြေမှတင်းပြက်နေတယ်။မြင်ကွင်းကအုံမိုင်မိုင်နဲ့စစ်ကိုပူပြီးလေးလံစေတယ်။ဆက်မောင်ကသူ့အိမ်ရှေ့လွန်သွားပြီးမှရုပ်ကိုဘာမှလိုက်အောင်မလဲလို့စေးမိခိုင်နာလာပြီးနှုတ်ဆက်တယ်လို့များဖြစ်နေပြီလား။သူနောက်ဆုံးမြင်လိုက်တဲ့ဆက်မောင်ရဲ့ပုံကိုပြက်မြင်ရောက်နေတယ်။ရှမ်းကန်ရှိဘက်တဲချောင်းနဲ့အစင်းတဏီယာဂယုဆိုက်ရတယ်။တောင်ကျရေတွေတိတ်ဆီးတဲ့နေရာလေးပြီးတော့အမေချမ်းတောက်ကျောအကွေအမေချမ်းနဲ့စင်ကွေးကစပြီးတောက်လျှောက်အတက်ကြီးအချိန်နဲ့တက်ရမှာပြီးတော့မူးကြယူကြပြီးပြောမဆိုမရှိမဖြစ်ဥသူတော်ညစာကိုသုံးလေးလောက်ပဲစားနိုင်တယ်။ကျန်တာတွေမနှက်မှပဲထမင်းချမ်းဖြစ်စားတော့မယ်စားကျင်သိမရှိဘူး။မိုးကတဖြောက်ဖြောက်ရွာပြန်ပြီ။ဥသူတော်ထိုင်လိုက်ထားလိုက်နဲ့တဲတဲတဲဟိုလျှောက်တီလျှောက်လုံရင်းထွန်ဆက်တမဲနားဆွင့်နေမိတယ်။စိုက်ခွေးမှုစီသွားပြီးမျက်နှာကစမိန်သမားတွေဘာများပြောသွားကြတဲ့တုံးလို့သွားမိရကောင်းမလား။စီးတဲ့စီးမမလိုက်မိလို့များမာများမာလိုက်မိလို့ကတော့ဒီထက်ရင်မောရမှာထွန်ဆက်တန်ကနေเจ้าမတင်လို့မကြားရတာပဲထား။ရွာဝင်ပက်ကွေခဲ့ရင်ထွန်းစမီးကိုအဝေးကလက်မြင်နေရမှာဥသူတော်မိအောင်ထွက်ကြည့်မိတာလဲခဏခဏရွာတဲ့ကခွေးဟောင်တဲ့နေကြရင်လဲနားဆွင့်နေလိုက်ခဏနေထားကြည့်နေလိုက်နဲ့အရေးထဲမှာစည်တန်စီကကုန်နေလိုက်သေးတယ်ပါဇက်သေးကိုစေးပိုင်ပြချွဲနေပြီဟောမိအောင်မြင်ရပြီထွန်းစမီးအောင်ထင်းနေ brighty scan ကလစာသွားထုတ်တဲ့ကားမဟုတ်ရင်စိုက်ကွင်းကထွန်းဆက်ပဲ brighty ကကားကူများထွန်းဆက်မတွေ့ခဲ့ဘူးလားလို့စိတ်မရကောင်းမလားအခုမှပြေးစိတ်မေးလို့မမိတော့ဘူးလေစစောကကြိုပြီးစကန်ထိတ်ကစောက်မိမှမိမှဟွန်းတန်ကြတယ်ဟုတ်တယ်ဒါထွန်းဆက်ကဟွန်းတန်စက်မောင်တီးတဲ့ဟွန်းစိုက်ကွင်းမှုလဲကြောက်မယ်ထင်တယ်ဥတုတော့အခုမှပဲနေသားထိုင်သားရှိသွားတယ်အမောပြေးကြီးတစ်ခွက်တောက်လိုက်တယ်တေးတေးကမိကိုမှိတ်လိုက်ပြီးစီးရင်တောက်ချင်စိတ်ကိုမြူသိမ့်နေလိုက်တယ်။စက္ကန့်ထိတ်လုံကြုံရေးကိမှထွန်းဆက်ခဏရက်တယ်။ပြီးတော့ဆက်မောင်းနေရုံးရှိမှခဏရက်တယ်။ဆက်တန်းကိုမှောင်ထဲကထိုင်ပြီးနားဆွင့်နေခဲ့မိတယ်။ဆက်တန်းမှန်သားပဲ။ဘာမှဖြစ်ခဲ့ပုံမပေါ်ဘူး။ဆက်မောင်းကသူ့တဲရှိမှထွန်းဆက်ကိုထိုးဆိုင်လိုက်တယ်။ဆက်မောင်းအပြေးလာနေတာကိုဂရေမော်ကမြင်နေရတယ်။တဖြည်းဖြည်းနီးလာတော့သူအိယာထဲမှာလှဲနေလိုက်တယ်။လေးသူတော်စက်မောင်တန်ပြူလိုက်တယ်။ဥသူတော်နှာခေါင်းကအရက်နဲ့ကိုခံကြည့်ရင်အသက်တွေတုန်နေသလားလို့အကိတ်ခတ်နေမိတယ်။လေးသူတော်အိတ်သွားပြီထင်တယ်။စက်မောင်ကစပွဲပေါ်ကိုတခုခုတင်သွားပြီးခြာကနေလှည့်ပြီးထွန်းဆက်စီပြေးသွားရှာတယ်။ဥသူတော်ကထွန်းဆက်လီပါနင်းတဲ့ကြားရတော့မှအသာခေါင်းထောင်ပြီးကြိလိုက်တယ်။ထွန်းဆက်ကကိုတောင်ဘက်မောင်းသွားပြီလေဥသူတော်ကမှောင်ထဲတွင်စက်မောင်ထားခဲ့တာတွေလက်နဲ့အသာစနစ်ကြည့်မိတယ်ပြီးပါပြီညီပုလေးစပယ်ဖြူမကက်စင်အောက်ကုလ1989ခုလိုဖတ်ခွင့်ရတဲ့အတွက်ရေးသားထားသောဆရာကြီးညီပုလေးကိုလည်းကျေးဇူးများတင်ပါတယ်အားလုံးပဲကျန်းမာရွှင်လန်းကြပါစေ